Joseph Hay record ya lu chande le recording ya ai function ya ta chate ne lu ya le functionမရှိဘူးလူရောက်20ဆိုရင်ရောက်20 20တယောက်ဆိုတယောက်စီပေးရတဲ့ function အဲ့လိုဖြစ်တယ်တယောက်ဝင်လိုက်တယောက်စာတင်တော့ခဏနာပြီးပြန်ရနောက်တစ်ခါစာတင်တာတစ်ခါပြီးပြန်အဲ့လိုလေးဖြစ်ကောင်းတာတော့ကိုယ်နိုင်ကျွန်မရောက်လာတဲ့လူတွေ recording မပြီးဘူးစာပဲဆက်တယ်အဲ့ဒါပဲကောင်းပါတယ်နော်တို့လိုစာတင်ရတာဘုကပြက်သွားတယ်ဟုတ်တယ်လေအခုကစာတင်တဲ့ဘုကပြက်သွားတော့ကိုကဘုနဲ့တင်ရတာဟုတ်ဆရာဆိုတာလည်းပဲရွှေရတာအစင်ပြောင်းရွှေရတာမဟုတ်ကလေးရောက်ရှိတယ်ဘယ်မှမလာပြီးတော့ပင်မကန်ပြီးနားမလာဘူးကြာအစင်ပြောင်းရှိတော့ flow လေးကိုတွတ်ဆုပ်မပြောင်းရွှေရတဲ့အခါမှာနည်းနည်းလေးတော့မူအောက်လို့မရှိဘူးကဲနောက်လာတဲ့လူတွေတူတူတိတ်တာဝင်ကြပြီတော့ကဲအဲ့တော့ C level power pack မှာနော်အခန်းထဲမှာသွားကြည့်လို့4000ဘုံကြီးမှာနော်တော်တော်များများ4000တက်ကြီးထဲမှာစီရှိလာအရင်ကြီးဆုံးပဲနော်စီရှိရမည်နော်နောက်တစ်ခုကသူ level low temperature မှာမောင်းရင်သတိထားမှာနော် low temperature မှာဟောရင်တော့မှပဲဒီကောင်းတွေက viscosity ဖြစ်တဲ့စီဖြစ်တော့ inching method နဲ့ start လုပ်ရတယ် on off နော်3ခါလောက် on off 3-4ခါလောက်လုပ်ပြရပါတယ်အဲ့ဒါမှကောင်းကောင်းလုပ်မယ်နော်တောင် temperature နဲ့တက်မောင်းလို့အဆင်မပြေပါဘူးနောက်တစ်ခါ temperature တိတ်နေတော့အရင်ရေးကြည့်ပါတယ်တဲ့ကလူတွေဟိုနည်းနည်းလေးကိုက instruction လုပ်ရမှာကန်းနာမြောက်ခင်ကြိုမောင်းထားမယ် pilot တက်တဲ့အချိန်ပဲဖြစ်ဖြစ်တနားရီလောက် power pack ကြီးကိုနော်လှည့်ထားပါတယ်အဲ့ဒါလေးသတိထားပြီးပေါ့နော်အဲ့ဒါမှ operation က smooth ဖြစ်ပါလိမ့်နော် operation smooth ဖြစ်ဖို့ကအဲ့လို power pack ကိုကြိုပြီးတော့2နာရီတော့ mega manual အချိန်မှာ2နာရီတော့ခိုင်းထားတယ်နော်မောင်းထားပြီးပါတဲ့အဲ့ဒါတွေကြော်လိုက်ရင်ကောင်းကောင်းလုံးမလုပ်ဘူးဆိုတာပေါ်လာမှာဆိုလို့နော်ကျွန်တော်တွေကတော့ကိုရီနဲ့တိတ်မဆိုင်ပါဘူးသူတို့တွေ clip တွေဖြုတ်တာတို့ဘာလို့သူတို့နဲ့ဆိုင်သွားပြီနော်ကျွန်တော်တို့ကဒါရီ operation သဘောလောက်ပါပဲရတယ်ပြဿနာရေးမချီဘူးနော်ဒီမှာခုနကပြောသလို emergency portable power unit ဆိုတာတင်မောတိုင်းမှာပေးထားရပါတယ်နော် electrical source နဲ့တတ်တွဲပြီးတော့ဒီ power unit လေးရဲ့နော် connection တွေကဒီ connection တွေနဲ့ cross တက်ပြီးတော့မှအပိတ်ဖွင့်လောက်ရတာလေးရှိတယ်ပြီးရင်ပြောမယ်နော်ဒါလေးတွေကိုဒါအရေးကြီးဆုံးဟာလေးဖြစ်တယ်နော်ဘာမှမရဘူးဆိုအဲ့တော့ RAM ကိုလည်း break ဟို open up လုပ်ထားတဲ့ပုံတွေပြပါမယ်အဲ့တော့ RAM မှာဒီလို hydraulic line ပုံမှန်အဖြစ်ရှိပါတယ်ဒီအပေါ်အကောင်ဆိုရင်ဒါ rod မှာရှိတဲ့ကောင်စီသွားတဲ့ကြောင့် rod side လို့ခေါ်ပြီးတော့နော်ဒီအောက်ကကောင် head မှာရှိတဲ့နက်ကိုစီသွားတဲ့ကြောင့် head side လို့ခေါ်ပါတယ်အဲ့တော့ rod side နဲ့ head side ကိုခုန portable power unit နဲ့တွဲတာဖြစ်ပါတယ်တွေ့ပါလားမသိဘူးနော် A နဲ့တွဲမယ် A ကိုဘယ်ကိုသွားလဲ A ဒီ head side ကိုသွားတယ်နော်နောက် B ဒီ rod side ကိုသွားတယ်အဲ့လိုတွဲရတာဖြစ်ပါတယ်နော်တွဲတဲ့ line လေးဒါပေမဲ့တကယ်တွဲတာတော့ဘယ်မှာတွဲမလို့ဆိုတော့ဒီ connection တွေမှာတွဲမှာတကယ် main line တွေမှာတွဲမှာ RAM တွေမှာသွားမတွဲပါဘူးနော် main line မှာပဲတွဲတဲ့ connection နဲ့တွဲလိုက်ရပါတယ်နော်ဒါ portable power unit နော်ကျွန်တော်ဟို record လေးပေးပါဦးဗျာမီးပြတ်သွားတယ်နောက်ကြရင်မရဘူးလို့ပြောထားပြီးဟုတ်ဆရာဝင်သွားပြီမီးပြတ်သွားပြီပိတ်လိုက်တခါတက်လူလေမနာအောင်ပါဆရာမီးပြတ်သွားလို့ဆရာတော်ရရပါတယ်နည်းနည်းတော့ဟိုလိုမျိုးစာတင်ရအဲ့လိုဖြစ်လေအဲ့လိုဖြစ်တဲ့အခါကျနည်းနည်းသတိထားပြီးပေါ့ဟုတ်ပါဆရာဟုတ်မီးပြတ်သွားရပါတယ်ပေးတာတော့ပေးတယ်သူတို့စာတင်ရတာပိတ်ပြီးအမျိုးရတယ်ပိတ်ပြီးပေးနေတော့အစားအဟာလေးပြတ်သွားဟုတ်ကဲ့ကျေးဇူးတင်ပါဆရာပြရပါတယ်နောက်ကြမဲ့လူနော်အခက်အခဲလေးတစ်ခုလုံးမယ်လူချင်းတငယ်ချင်းတွေဆရာတောင်းဆိုတာလေးလုပ်တော့9နာရီကျော်တော့မပြီးတော့နော်9နာရီကျော်မပြီးတော့ဘာလို့စာတင်ရတာပြတ်မှာဆိုကျွန်တော်တင်ပြီးဖီးရပျောက်အဲ့လိုပြောလိုက်ရင်တော့အောက်တော့အတက်ကလည်းရပြီဆိုတော့ပြန်ပြီးဟိုပြန်ဆွဲထုတ်တယ်အဲ့ဒါကြောင့်နော်ကြိုးစားကြပါစောလေးဝင်ဖို့အဲဒီမှာတွေ့တဲ့မြင်တဲ့အတိုင်းပဲအောက်သွားပြတ်သွားတယ်ဘယ်ရောက်မှမသိဘူးအဲဒီရောက်ကုန်တယ်မသိတော့မှားသွားတယ်ဒုက္ခ
ရောက်ကုန်ဒီလည်းပြပြသေးတယ်ဟုတ်ပြီနော်အဲ့တော့ emergency လောက်တဲ့နီးလေးတည်ပြီးစမောင်းတာနဲ့ inching method နဲ့မောင်းတယ်ရက်လိုက်မောင်းလိုက်ရက်လိုက်မောင်းလိုက်ရက်လိုက်ငါးကလောက်လုပ်တယ် temperature တိတ်နေနော်2နာရီလောက်အဲ့လို inching method နဲ့ inching ဆိုတာရက်လိုက်ရက်လိုက်ငါးကလောက်လုပ်ပြီးတော့2နာရီ power pack ယူမောင်းထားလိုက်နော်မောင်းတာပြီးလေချူရတယ်ရှိရဲဆို engineer တွေအောင်မင်းသိန်းနော်သူလိုချင်နေဆိုပြီးပြောတာဟုတ်တယ်မလားနော်အမင်းသိန်းပြောတာမလားဟုတ်တယ်မလားအဲ့တော့လေ H ကဘာလဲပြောပါအောင်ဆိုတော့နော်အဲ့ဒါလေးပဲပြောလိုက်တာ။အိုးရင်ခါတော့မပါဘူးတတိယ class ကအခုကနံပါတ်5ဖြစ်သွားပြီနော် fifth class ဖြစ်သွားပြီနော် fifth batch ဖြစ်သွားပြီအခါမှမပါသေးဘူးဒါလေးအခုပထမဆုံးစထည့်လိုက်တာ။စကားညရအခုမှ first batch ပဲရှိသေးတယ်နော် anyway ဒါလေးရ engineer ဆိုင်နေမရရင်ကိုယ်စီပဲလာတာကိုယ်စီပဲမလာဘူးလေမသိရင်ဘာလို့မှမသိဘူးဖြစ်မယ်ကိုရိုးလည်းလို့ဘာမှမသိရင်ဒုက္ခပဲဒီကောင်တွေကလာခေါ်တာငါမလုပ်တဲ့ရင်တော့ဒုက္ခပဲဆိုတာတော့ရှိရဲ့အဲ့လိုလာခေါ်တဲ့ချိန်မှာအရေးကြီးဆုံးစောင်းမဖက်ရင်ကွဲပြီပဲနော်အမှားကြီးတွေလုပ်ပြီပဲနော်သူတို့ကတော့အာကိုကြီးနဲ့လာခေါ်တယ်ကိုကရန်တမ်းပတ်တန်လုပ်လိုက်ရတာငါးပါးတွေမှောက်ပြီးတော့ရပယ်တာခေါ်တယ်ဒီဖြစ်သွားတော့အခုတည်းကနည်းနည်းလေးဖတ်ကြရင်ပြီးသွားတော့နော်အဲ့တော့ hydraulic equipment မှာခုနလိုနှစ်ခုပဲနော် power unit နဲ့ control unit power ဆိုတာ power pack key control ဆိုတာ open close ဒါ directional control valve နဲ့သွားတယ်နော် speed ညားတယ် speed နည်းတယ်ကို flow control valve နဲ့သွားတယ်အဲ့ဒါတော့ဒီ diagram မှာပြန်ကြည့်လို့ရပါတယ်နော်ပြီးတော့မှ RAM ရှိပါတယ် RAM ကအနည်းဆုံး4ချောင်းရှိပါတယ် hash မှာနောက်တစ်ခုစဉ်းစားဖို့က hash 6ခုရှိလို့ RAM အမျိုးအစားအဲ့6ခုသုံးမှရှိတဲ့စလုံးလုံး6ခုမို့6လေးလီ24စလုံးကမတူနော်အချို့ hash cover ရဲ့ RAM site သေးပါတယ်ညတော့ထိတ်ဆုံးက number 1 hash တွေဖြစ်တတ်တယ်နော်အဲ့တော့ hash cover တိုင်းengineer တွေတာဘော hash cover တိုင်းပစ္စည်း spare parts ဒီက o-ring တွေ packing တွေနော် backup ring တွေတူမယ်မဟုတ်ပါဘူးနော်အဲ့တော့ number 1 hash ဒီသေးတာများသည်ကျွန်တော်ကြုံမှုများတယ်မှာကျန်တဲ့ hash တွေကတော့တူတာဖြစ်တယ် RAM site မတူတဲ့ကြောင့်မှားမဖြစ်ပါနဲ့ဒါတခုနော်အဲ့ဒါလေးပြောပြီးသွားရင်နော်အဲ့တော့ viscosity ပဲမှန်ဖို့တော့သူ့စီနဲ့သူသုံးသွားရင်တော့ okay ပါပြီနော်ကျန်တာတော့ပြောစရာမရှိပါဘူးနော်နောက်တစ်ခုကညနေကို daily round လုပ်နေတဲ့အခါမှာပဲဖြစ်ဖြစ် maintenance လုပ်မယ်ဖြစ်ဖြစ်အရင်ဆုံး CR နော်သူ level မှာအပြည့်ရှိရပါမယ်အပြည့်ဆိုတော့ဒီမှာတော့ walking လုပ်တဲ့အခါမှာ middle line မှာ cyclist ရဲ့ half cyclist ရှိရမယ်အနည်းဆုံးနော်ပြီးတဲ့အခါကျတော့ directional control valve တွေတကယ်လုံးမလို့ဆိုတော့လည်းကြည့်လို့ရပါတယ်နော်တချို့တော်တော်များနော်လုံးကြည့် close open ကြောင်းရမယ်နောက်တစ်ခုက pump လေတာတော်တော်များများမှာ arrow လေးနဲ့ direction ပေးထားတယ်နော်ဘာမှမလုပ်ခင်မှာအဲ့ဒါလေးကြည့်ရသူ direction မှန်နော်အဲ့ဒါတော့မှန်ဖို့များပါတယ်သူ electrical ကျိုးနဲ့ပြောင်းရတာကို direction ကိုနော်ဒါပြောင်းစရာမလိုဘူးနော် C ရှိရမယ်ပြီးတော့အေးတဲ့အခါမှာ start up လုပ်တာခုနပြောသလိုပဲတစ်နာရီမောင်းထားရတယ် inching နဲ့တော့တယ်မောင်းလိုက်ရက်လိုက်လုပ်ပြီးတစ်နာရီအထိမောင်းထားရတယ်အရေးကြီးဆုံးကလေချူမရနော်ဒီကလေခိုးဆုံးပစ္စည်းဖြစ်တယ်နော် hydraulic system မှာလေခိုးဆုံးပစ္စည်းဖြစ်တယ်အဲ့တော့ဒီကောင်က hash cover ကောင်းမပိတ်ဘူးကောင်းမပိတ်ဘူးဆိုတာအဓိကဖြစ်ဆုံးကလေရှိလို့ဖြစ်တယ်နော် grain နဲ့ပူဆိုတယ်သူကတော့နော် grain ကတိတ်မတိတာသူ power pack ကအကောင်လေးကသေးတယ်ဒါမှ260 ဘာလောက်လုပ်တာနော်ပြီးတဲ့အခါကျတော့ grain လောက်တော့အဆင်မပြေတော့လေရှိရင်လေချူရတယ်လေချူတာ grain ကိုမခက်ဘူးသူကတော့တော်တော်လွယ်တယ်လေချူတဲ့နေရာနော် RAM မှာပဲချူလိုက်ပြီးသွားတယ် RAM မှာတော့သူချူတဲ့procedure ကတော့ဘာလဲဆိုတော့ C10 level တိုင်း CR ရှိရမည်ရပြီနော်ပြီးတော့သူကအကောင်းဆုံးလုပ်တာ reliever ကိုနော်
lowest possible pressure လေးချူမယ်ဆိုပြန် adjust လုပ်ရင်ကောင်းတယ်နော်ဘလို့ပဲလဲချူရကျွန်တော်ဒီတိုင်းပဲချူကြပြီးတော့မှဘာလို့လဲဆိုတော့ rams ကိုဖြည်းဖြည်းလေး move လုပ်ပြီးတယ်နော်ဒီတိုင်းရထားရတော့အဆင်မပြေဘူးနော်အဲ့လိုရထားရတော့အဆင်မပြေဘူးအဲ့လိုလုပ်ပြီးတော့မှဘာလို့ရလဲဆိုတော့ air bleeding screw တွေနှစ်ခုရှိတယ် rams ကပြီးရင်ပြမယ်နော် rams မှာအပေါ်မှာတစ်ခုအောက်မှာတစ်ခုရှိတတ်တယ်နော်အဲ့ bleeding screw တွေကို short ကြီးချူရတယ်လေကုန်တဲ့ထိချူရအဲ့လောက်ပဲ grade မှာတော့နေရာအများကြီးရှိတယ်ဒီမှာတော့နေရာအများကြီးမရှိဘူးလို့နော်အဲ့တော့ maintenance ပြန်ပြောရင် level ပြည့်ရှိရပါမယ် receiver မှာ temperature ကအကောင်းဆုံးကတော့ grade တိုင်းပဲ40 to 50မှာပဲအကောင်းဆုံးဖြစ်တယ်မောင်းလို့ရတာတော့10 t ဆင်းလို့ရတယ်60 t သွားလို့ရတယ်နော်အဲ့ဒါတွေကသတိထားပေါ့အဲ့တော့ကျွန်တော်တို့ဒီမို့တော်ချို့မှာကတော့ဒီကောင်းအတွက် white cooler ပါကြတဲ့ရင်ခက်ကနော်တိကျတဲ့လူတွေတိကျမယ်နဲ့တူတယ် white cooler လေးကစီဝါတာနဲ့ကူလုပ်တဲ့နော် cooler လေးပါတတ်တဲ့ tube နော် share and tube လေးတွေအဲ့ဒါပိုင်ကျွန်တော်တို့လောက်ကအဲ့ဒါကို cleaning လုပ်ရတဲ့အလုပ်ရှိပါတယ်နော် hydraulic line cooler ဆိုတာရှိခဲ့ခုနောက်ပိုင်းတော့တိတ်မတွေ့တော့ဘူးဒီတိုင်းပဲနော် fan နဲ့ cooler ပိုင်ပါတတ်တယ်နော်ပါတတ်တယ်မပိုင်တော့လည်းလေအလုပ်ရှုပ်ပဲနော်သတိထားနောက်တစ်ခါအဲ့လိုပဲ temperature ကိုတိနေကြည့်နေရတယ်လို့ pressure gauge ဒီမှာလည်းသူ pressure တိုင်းရှိသလားဆိုတာကြည့်ရမယ်အဲ့ဒါကတော့ instruction manual ပေါ်တော့မှရေးထားနော် working pressure များသောဖြင့်260လောက်မှလွတ်တယ်ပါနောက်တစ်ခုက river opening pressure 280လောက်မှလွတ်တယ်အဲ့ pressure နှစ်ခုဆိုတော်တော်လေးလုံလောက်တယ်နောက်တစ်ခါလုံးနေတော့အတန်ကြားရင်တော့လေပဲဖြစ်တာများတယ်နော်လေပဲဖြစ်တာများကျွန်တော်ကတော့ pump ရှိပါတယ်ပြတ်သွားတော့လဲသွားမှာပေါ့နော်ဒါလေးရတစ်ခုကျွန်တော် troubleshooting ရလောက်နောက်တော့မှသွားပြီးတော့ဒီဟာလေးကျွန်တော်တို့ကပြောနေတော့နော်အဲ့ဒီမှာ filter လဲရတဲ့အလုပ်တစ်ခုရှိမယ်စီဖြည့်ရတဲ့အလုပ်တစ်ခုရှိမယ်လေချူရတဲ့အလုပ်တစ်ခုရှိမယ်ဒီမှာဆိုဒီမှာတော့ hydraulic deck hydraulic pipe တွေပေါက်တဲ့အလုပ်တစ်ခုရှိအဲ့ဒါအလုပ်များဆုံးလုပ်တစ်ခုပဲhydraulic pipe ပေါက်ရင်အလုံးကြုံမှုရလိမ့်မယ်နော်စုပ်ပြတ်တဲ့ဓာတ်တွေညစ်ပတ်စုပ်ပြတ်ကုန်အဲ့တော့လည်းကျွန်တော်တို့ကမလုပ်ထားလဲဆိုတော့အဲ့ဒီနာ winch greenhouse မှာ sawdust တွေမြဲထားပေးရတယ်ကျွန်တော်တို့နော် sawdust တွေမြဲထားပေးပြီးတော့နော် juice တွေလည်းထားပေးတယ် emergency has cover oil leakage ဖြစ်ပြီးဆိုတော့ sawdust ကိုဖုံးplan ကိုရပ်ပြီးတော့နော် control valve တွေအကုန်ပိတ်လိုက်ရင်တော့မဒီကောင်အဆင်မပြေဘူးသူ့ကိုဖာမယ်ဆိုရင်ဘာလို့အဲ့ဒီစီရီကွန် drain လုံးမှာပဲအဆင်ပြေတယ်ဒါမှမဟုတ်ဆိုရင်လို့ဖို့အဆင်ပြေအဲ့ပြဿနာကျွန်တော်ကတော်တော်ဆိုးတယ်နော်ကလေးရအောင်အလောက်ဖြစ်သူကဖြစ်တတ်တယ်ဒက်ကသူက atmosphere ကို expose ဖြစ်တော့ weather ကိုအဲ့ပိုက်ဒီပေါက်တတ်တယ်အဲ့ဒါလေးရတော့သတိထားပေါ့နော် hydraulic oil ကိစ္စလေး oil leakage ကတော်တော်လေးလှုပ်ရှုပ်တယ်နော်အဆိုးဆုံးကတော့ဗမာ leak ဖြစ်တာလေ hydraulic ram စီမှာ leak ဖြစ်တာ postage ဖမ်းတဲ့လုပ်ကြည့်ပေါ့နော်အဲ့ဒါလေးကိုကျွန်တော်အဓိကထားပြီးပြောချင်တယ်ဒီ HCABA hydraulic system မှာ hydraulic ram စီယူတာကတော်တော်အုံနောက်ချောက်တယ်အဲ့ rams မယုံလို့ရတဲ့လောက်ကဒက်ကလူလို့ရမှာဒါပေမဲ့ကိုကကြည့်ပြီးပြောရတယ်ကျွန်တော်ကမုန်းခံပြောရတယ်သူကဘာလဲဆိုပြီးပြောမလို့ rams တွေကဟို HCABA မပွင့်ကမှကျွန်တော်က canvas တွေပိုင်းနဲ့နော်ပိတ်ထားပေးရတယ်နော် ram ပေါ်နေတဲ့နေရာလေးကိုနော်အပေါ်ကနော်ပိတ်ထားပေးရတယ် grease လက်တခြားရှိမယ်ပိတ်ထားပေးရတယ်သူကကာဘာပြတ်မှဆိုအဲ့ဒါယူဖြုတ်လိုက်တယ်ဘာတွေကဖြုတ်ပြီးကာဘာကြီးကိုဒီတိုင်းထားလိုက်တယ်ဒီတိုင်းထားလိုက်တော့ဘာဖြစ်လဲဆိုတော့ဒီဘတ်ကေရဆိုအဲ့ဘတ်က abrasive particle တွေအဲ့ ram စီမှာအကုန်လုံးရောက်ပြီးအလုံးလိုက်တော့အဲ့ဒီကောင်တွေက ram ဆက်နော်တွားပြီး cylinder နဲ့တွားပြီး chip လိုက်တာအဲ့တော့ ram ကဘာဖြစ်သွားလဲဆိုတော့အရေးကြီးပေါ့အစင်းကြောင်းကြီးပေါ်ရင်အဲ့ဒီကောင်အလုံးလုံးအဲ့ရစီပန်းထွက်တာပဲအဲ့တော့ကျွန်တော်ဆိုရင်ဂျပန်တိုင်းမှာဆိုလေဂျပန်နီယာစူပါရီယာအဲ့ဒါကိုလာစစ်တာနည်းနည်းလေးမှလက်မခံစီယူပါဆိုလို့နော်အဲ့ဒါလေးကိုဒီကနော်ပြီးရင်ပြောကြမယ်ဒီကနော်
တော့ filter လဲရပါမယ်နော်နိုင်တစ်ထောင်တစ်ခါနော် filter ကိုအသစ်လဲရမယ်နော်အဲ့ဒါလေးပြီးတော့နိုင်90မှာတစ်ခါဆေးရပါတယ်အော်တော်များများ hash cover တွေမှာ power unit က1 set မှာပါမလဲဆိုတော့ pump နှလုံးပါနော် pump နှလုံး valve တဲ့ကတော့ hash 6ပေါက်ဆို6ခု9ပေါက်ဆို9ခု portable power unit ဆိုတာခုနကပြောတဲ့ emergency power unit ကတော့တစ်ခုပဲပါမယ်เนาะဒါလေးတွေကပုံမှန်ဖြစ်ပြီးတော့ working pressure 160လောက်ပုံမှန်ဖြစ်ပြီးတော့ safety valve setting က180လောက်ဖြစ်ပါသည်เนาะဒါကတော့နောက်မှပဲဒါတွေကမေ့တော်မှာဆိုလို့မပြောတော့ပါဘူးဒီကောင်မှန်နေပြဿနာမရှိဘူးမမှန် setting လုပ်လို့ရတယ် safety valve လည်းဒီမှာ adjusting screw လေးရှိတယ် setting လုပ်လို့ရတယ်အဲ့ဒါ pressure gauge နဲ့တခြားကြည့်မှရတယ်နော်နောက်တစ်ခုကဒီ hydraulic pump ရဲ့ pressure လည်းပဲ adjust လုပ်လို့ရတယ်အဲ့ဒါစာအုပ်ပြန်ဖတ်တဲ့မဟုတ်ရောက်ရနော်ကျွန်တော်အဲ့လောက်တော့တော့ဒီမှာvalve မှာ valve နှစ်ခုရှိတယ်လို့ပြောပါတယ်နော် flow control valve နဲ့ directional control valve နှစ်ခုရှိတယ်အဲ့တော့ hash cover ပိတ်မရဘူးဒါမှမဟုတ်ဖွင့်မရဘူးဆိုရင်အရင်ဆုံးဘာကြည့်ရမလဲဆိုတော့နော်အခုတစ်ခါလည်းပဲနည်းနည်းလေးနားထောင်ကြပါဦးနော်ကျွန်တော်ဟိုနည်းကြည့်ရမယ် C level ရှိသလားကြည့်ရမယ်သိကြအောင်နော် filter မပိတ်ရဘူးနော်အနီတွေပြမနေရဘူး pressure တွေမှန်းမယ် temperature တွေမှန်းမယ် trip မဖြစ်ရဘူးမောင်းလိုက်ရင်နော်အတန်လည်းပဲလေတွေရန်ကိုနေတဲ့အတန်မကြောက်ဘူးလေရန်ကိုရင်လည်းပိတ်လို့ဖွင့်လို့သိမရနိုင်ဘူးနော်မရနိုင်ဘာလို့ဆိုတော့သူကဒီ90 degree ဒီ white ဒီနဲတဲ့ခါမှာဒါကြီးကိုဖွင့်လို့ဆိုတာလေကိုရဲကောင်ကောင်းကောင်းကြီးမကြွဘူးမကြွတော့ဘူးကောင်နော်အဲ့ဒါကြောင့်လေရန်ကိုရင်မကြွဘူးနော်ဒါလေးကိုသတိထားအဲ့ဒါကြောင့်ရေစုံ directional control valve ကိုရင်ကြည့်ရအောင်နော် directional control valve က stick ဖြစ်နေပြီကြက်နေပြီဆိုရင်ဘယ်လိုနည်းနဲ့မှအဖွင့်အပိတ်မရဘူးเนาะအဲ့တော့ကျွန်တော်နည်းနည်းလေးဟိုလေးကိုယ်ကလေးချူပြည့်တော့ရနိုင်တယ်ဒါမှမဟုတ်လေဘာစတစ်ဖြစ်ရင်တော့တိတ်အဆင်ပြေဘူးเนาะအဲ့တော့လုံးနိုင်တဲ့နည်းကတော့ကျွန်တော်မြင်တော့တိတ်မရှိဘူးเนาะနည်းနည်းလေး3-4 ကလောက် pressure များများနဲ့เนาะ open close လို့ရင်သွားနိုင်တယ်မသွားရင်တော့ဖြုတ်ပြီးတော့ overall လုပ်ရမှာပဲเนาะဘာစတစ်ဖြစ်နိုင်တယ်ဘာစတစ်ဖြစ်ရတဲ့အကြောင်းရင်းကဘာမှမဟုတ်တစ်ချက်ပဲရှိတာ corrosion သို့မဟုတ်နော် corrosion လိုက်နိုင်တယ်နော်ဒီ hydraulic wire system မှာဖြစ်ပါတယ်နော် corrosion လိုက်လို့သာဟိုပေါက်ကြတာဟုတ်နော်နောက်တစ်ခါဘာလဲဆိုတော့အစလေးတွေပေါင်းမစေနောက်တစ်ခါကြွဒီဘာလို့တက်လဲဆိုတော့ hydraulic pipe တွေ welding ဆော်ပြီးတော့ဖာတဲ့ကောင်တွေရှိတယ်အဲ့ဒါတော့မလုပ်ရဘူးပေါ့ဒါပေမဲ့ emergency မှာမတက်နိုင်လို့ရတယ် post state ကပြဿနာရှိတာကျွန်တော်တို့က duplicate နဲ့ဖန်ထိုင်လောလော post state ကနော် deck ပေါ်မှာ hydraulic pipe တွေပေါက်တာကို duplicate နဲ့ဖန်ထိုင်လက်ကိုမခံတာအဲ့တော့ဘာလို့ရလဲဆိုတော့ pipe မရှိတာလို့အဆင်မပြေ emergency patch လုပ်ရတယ်အဲ့ဒီခါမျိုးပဲသူတို့မမြင်အောင်လည်းဖွက်ပြီးလုပ်ရတာပေါ့နော်အဲ့ဒါလုပ်ရင်ပြဿနာဘာလဲဆိုတော့ welding slack လေးတွေကအဲ့ဒီမှာဝင်သွားရင်ဘာမှမပြီးတော့ stick ဖြစ်တယ်အဲ့ဒီပြဿနာကြီးရှိလို့သာအပွင့်ပိတ်လုံးမရတာလည်းရှိတတ်တယ်နော်အဲ့ဒါကိုလည်းသတိထားမယ် welding saw ပြီးတာနဲ့အစတွေကိုအကုန်ရှင်းဖို့နော်အဲ့ဒါလေးသတိထားအဲ့တော့ဒီ flow control valve နော် flow rate ဆိုတာနေလွမ်းကြည့်တယ်မြန်လွမ်းကြည့်တော့ဘယ်မှမပြောဘူးနော်ဖွင့်တာနေလွမ်းကြည့်တယ်နှစ်ခုပဲပြောတယ်သူတို့ hash cover မှာနှစ်ခုပဲသူတို့ပြောတယ် hash cover ပိတ်လို့မရဘူးဒါမှမဟုတ်ဖွင့်လို့မရဘူးကတစ်ခုနောက်တစ်ခုကနေလွမ်းကြည့်တယ်လို့ပြောတာတစ်ခုဆိုတော့နေရဆိုရင်ဒီ flow control valve ကို adjust လုပ်လို့ရတယ်နော်လေသာမခိုးဘူးဆိုရင် flow control valve မှာကြည့်ညံ့ဒီမှာရှိတဲ့ screw လေးကိုအပြင်ဆွဲထုတ်အဲ့ဒါအများသဖြင့် socket spanner လေးနဲ့လှည့်ဟိုဘက်က lock nut ကိုတော့နော် spanner 24 spanner ဒါသမုတ် size ပေါ်မှာမူတည်လေနော်24နဲ့ထိန်းထားဒီကောင်လေးနဲ့နော်ပြောင်းမြန်လဲပြီးမြန်ပါတယ် speaker နော်အဲဒီလိုပြန်ပြီး clockwise လဲနည်းနည်းလေးပုံပြီးတော့နှေးသွားပါတယ်ဒါကတော့နော်မတူတော့သမုတ်မှာပြန်ကြည့် adjust လုပ်လို့ရအောင်ရပါတယ်နော် flow control ဆိုတာ speed ကို adjust လုပ်လို့ရပါတယ်ကျွန်တော်ကတော့ directional control ကတော့တိတ်မရှိဘူးနှစ်ခုပဲရှိတာ open close နော်လေမခိုးပဲအရေးကြီးတယ်နော်နောက်တစ်ခုကသူ့မှာရှိတဲ့
safety devices တွေလည်းပါပါတယ်အဲ့ဒါလေးသတိထားရမယ်နော်အဲ့တော့ pressure အရမ်းများလာရင် reliever ပွင့်ပါမည်ရနော်163နဲ့အောင်ဆိုရင်180မှာပွင့်တယ် temperature အရမ်းမြင့်လာရင် motor ရပ်သွားပါသည်နော်အဲ့တော့ကိုယ်တင်မောအဲ့ဒါနဲ့တူတလားကြည့်ပေါ့နော်တိတ် temperature မြင့်သွားရင်သူ13 centigrade နဲ့ရမ်းကျော်သွားပြီဆိုရင်လူကောင်းကောင်းမလုပ်တော့တဲ့ကြောင့် thermostat ကနေပြီး motor ကိုရပ်လိုက်ပါသည်60ကျော်ရင်ရပ်တာများတယ်နော်ပြီးတော့ filter ပိတ်တယ်ဆိုရင်အနီရောင်လေးပြပါမည် filter ပိတ်လို့စီမလိုက်ရင် motor ရပ်ပါသည်နော်ဒီလို safety လုပ်ထားတာရှိပါတယ်နော်အဲ့တော့ကိုယ်တင်မောမှာဟုတ်မဟုတ်ကတော့ပြန်ကြည့်အကုန်တူမယ်တော့မဟုတ်ပေမဲ့ဒါတစည်းရပဲပြလို့ရတယ်နော်နောက်တစ်ခုက low level ဖြစ်ရင်လည်းတော်ကောင်းနေတယ်မောမော်တာမောင်းမရပါဘူးရပ်ပါသည်အဲ့တော့ရပ်ရင်မကြောက်နဲ့ဘာကြောင့်လဲဆိုပြန်ကြည့်စီမရှိဘူးလား pressure မရဘူးလား temperature များနေသလား filter ပိတ်နေသလားရတယ်နော်ဒါပဲ၄ချက်ပဲရှိတယ်နော်လုံးဝကြီးမရဘူးဆိုရင်အဲ့တော့ troubleshooting မှာကတော့ခုနပြောသလိုပတ်နှလုံးမှာတစ်လုံးပြတ်သွားရင်တော့တစ်ဝက်ပဲရမယ်နော်နှလုံးနဲ့မောင်းရင်မြင်ရတယ်အဲ့ဒါလေးတော့ရှိတယ်ပတ်နှလုံးပိတ်လိုက်ရင်မြင်ရတယ် strain gear လိုပဲ strain gear ကတော့နှလုံးပြိုင်မောင်းလို့ရတဲ့ဟာကိုပြောတာခုခေတ်ကတော့တစ်လုံးပဲမောင်းလို့ရတယ်နော်ဒါတစ်ခုအဲ့တော့မရရင် portable power unit နဲ့ကိုပေးတဲ့အောင်စဉ်းစားရမယ်နော်emergency operation နော်ခုနပြောသလို emergency operation က emergency power unit လေးရှိတယ်အဲ့ဒီမှာ connection A B ဆိုတာတစ်ခုရှိတယ်ဘယ်ဘက်က A ဘက်က B A က hydraulic ram ကြီးရဲ့ head side ကိုတွားပြီးတော့ connection B က rod side ကိုတွားပါတယ်အဲ့ဒါလေးပြီးပြန်တွားမယ်နော်အဲ့ဒါဆိုရင်ခဏလေးအဲ့ဒါကိုခဏပြန်တွားလိုက်အောင်နော် head side နဲ့ rod side ဆိုပြီးတော့နော်ဒါကိုပြောတာနော်လာရောက်သွားပြီလာအဲ့ဒါနော်ဒါကိုပြောတာတော့ဒီမှာ emergency power unit မှာ A ရ B ရဘယ်ဘက်က A ဘက်က B နော် A ရဘယ်သွားလဲဆိုတော့ head side ကိုသွားပြီးတော့ B ဒီ rod side ကိုသွားပါသည်ဒီနေရာနှစ်ခုက air vent လေးတွေရှိပါသည်ရတယ်နော်အဲ့ဒါလေးရှိပါသည်နော်ဒါလေးကခုန emergency မှာပြောတော့တဲ့ဟာလေးတော့ဒီလိုလေးသွားပါသည်ရဲ့နော်ပြီးတော့ point volume ကတော့မလိုပါဘူးရတယ်နော်အဲ့တော့ဒီမှာအဲ့ဒါလေးရေးကြည့်တာဒါလေးမှတ်နော်သူက emergency power unit နဲ့တွိုင်းရိုးမဟုတ်တော့ဘူးဒါလေးသတိထားမယ်နော်ဒါသတိထားမယ်သူကဘာလဲဆိုတော့ head cover ကို open လုပ်မယ်ဆိုရင်တဲ့ power သူ့ရဲ့ဒီကောင်လေးမှာလေခုန power unit မှာပြောတာနော် emergency power unit မှာ CO တဲ့ဟိုကမတုံးတော့လို့သူကဗါလဲ power back ကလာတဲ့ C မတုံးတော့ဘူးနော် emergency power unit က C တုံးမယ်နော်ရမယ်နော်အဲ့ဒီ emergency power unit မှာတဲ့ head power open လုပ်မယ်ဆို C ကိုအပြည့်ဖြည့်ထားမယ် upper limit ဖြည့်ထားမယ်ဖြည့်တိုင်း AC ရပဲလဲဆိုတော့ open လို့ဟိုပျောက်သွားမှာဆိုလို့နော်အဲ့တော့ဘယ်ထိကြောက်အောင်လဲဆို15လီတာလောက်ထိပဲကြောက်အောင်ဟိုထဲကိုရောက်သွားမယ်နော်ဒါ open close လို့ရင်တော့ဗာလဲဆိုတော့ဟိုက C ပြန်ယူမှာသူကနော် ram set က C ပြန်ယူမှာအဲ့တော့ဘယ်လိုလဲဆိုတော့ minimum ပဲထားတာမလို့ share ထွက်ကုန်မှာဆိုလို့ဟိုကျွန်တော်ပြောတာရရနော် open လို့ရင် emergency power unit နဲ့မှာ IC ကို ram ကိုသွားမှာဖြစ်တဲ့ကြောင့် open လုပ်မဲ့အချိန်မှာ emergency power unit မှာအပြည့်ဖြစ်ရမယ် close လုပ်မယ်ဆိုရင်တော့ဟိုကဟာပြန်လာမှာဖြစ်တဲ့အတွက်ကြောင့် emergency power unit ရဲ့တိုက်လေးထဲမှာ minimum ပဲဖြစ်ရမယ်15လီတာပဲရှိရမယ်အဲ့ဒါလေးကနော်ဒါသူနဲ့အသုံးပြုရင်စဉ်းစားဟိုတတိထားမဲ့ဟာလေးနော် connection ကိုပြောင်းပြန်သွားတယ်နော် A ဒီ head side B ဒီနော် rod side ဆိုပြီးသွားမယ်
ဒါတွေပြီးတော့ကျွန်တော်နည်းလေးပြန်သွားမယ်နော်အဲ့လောက်ဆိုရင်နော်သဘောလေးရှင်းပြီးတော့ daily inspection လုပ်ရမယ့်ဟာလေးကတော့ပြန်သွားရင် tank level ကြည့်မြည် joint တွေ pipes တွေရဲ့ဒါမှ leakage ရှိလားကြည့်မြည် filter clock red sign ပြနေလားကြည့်မြည်နော် hash cover rod နာ open ဖြစ်နေ expose ဖြစ်နေတဲ့ rod ရဲ့အပိုင်းခြားလေးမှာပိုင်းစာလေးကိုကာထားမြည်ကြီးမရှိရပါဘူးနော်အဲ့လောက်ဆိုတော်တော်လေးနည်းနည်းလေးရနော်အဲ့တော့ရတော့ခုနတည်းမဲ့ဒါ power unit နော် power pack နော် power pack မှာ filter ရှိတယ်နော်side glass ရှိမယ် drain အောက်မှာရှိမယ်နော် drain အောက်မှာရှိမယ်နော်14ကပါလဲဆိုတော့ level switch ဒါနော်ဒီ low level ကြိုင်ပတ်မှုရက်တဲ့ကောင်းတယ်နော်အဲ့ဒါမျိုးတွေရှိပြီဆိုတော့ဒါလေးလဲကွာကြည့်ပြီးတော့ဟောပတ်နှစ်ခုဒါဆိုရပါတယ်နော်ဒါဆိုကျွန်တော်တို့ကအကျဉ်းရတော့ဘယ်သွားမလဲဆိုတော့အကျဉ်းရခဏလေးမေးစရာရှိနေမှာမေးကျွန်တော်တို့ပဲသွားမလဲပုံလေးသွားမယ်နော်ပုံလေးသွားမယ်အဲ့တော့ခုနပြောချင်တဲ့ဟာဘာလဲဆိုတော့ကကြားတယ်သူကတနေ့လေးတော့ကြားတော့ဒါလေးကိုကြည့်ရင်ကျွန်တော်တို့ကဆိုလိုရတော့တင်မောရီပေါ်မှာသတိထားမှာဒါ road side ဟိုနေပေါ့နော်ဟောဒီမှာ apply ဟာရှိနော်အပေါ်နဲ့အောက်နှစ်ခုရှိတယ် apply ဒီမှာ head side ဟာ pipe နှစ်ခုရှိတယ်ခုနပြောချင်တာဒါတွေကတော့ဒီ grease တွေကတော့ဒက်ကလူထိုးရမှာဗျာနော်အဲ့တော့ကျွန်တော်ဆိုလိုရင်ကတော့တင်မောတိုင်းမှာဒီနေရာလေးမှာ canvas နဲ့ဖုံးထားပြီးတော့မှ opening closing လုပ်ပြီးတိုင်းပြန်ဒါလေးကိုတတ်တိုင်းဒီကြားထဲမှာကြီးမရောက်တော့အစားအလေးတွေမရောက်တော့အစားရောက်ရင်အဲ့ကောင် ram sheet ပြတ်သွားလို့နော်ပြတ်သွားလို့ဒါလေးကျွန်တော်တို့ပြီးတော့သတိထားရမယ့်ဟာလေးပါနော်နော်ဒါလေးကခုနကနေလောက်တဲ့ပြန်ပြမယ် तू ကအဲ့ကြီးဝင်ဘယ်လောက်ပြဿနာတက်လဲဆိုတာလေးပြဒီလိုလေးတွေပေါ့နော်ဆိုတာဒီလိုတွေဖြစ်ကုန်တယ်အဲ့လိုတွေဖြစ် pressure 160ပါလိအစီအဲ့မှာစီးဖြစ်ပြီးမလုံတော့အဖြစ်လဲဆိုအောက်ကိုကြာတော့ဓာတ်ပေါ်မှာစီးရည်လာအဲ့တော့ဘယ်လိုပဲလာတော့ engineer ပဲလာစီးရတယ်လို့လာပြောတယ်လောက်တာသူတို့ဒီ canvas မဖုံးတာတော့ပြန်မဖုံးတာတော့သူတို့နော်အဲ့တော့ကိုကပြောနိုင်မယ်ကြောက်စားလည်းပြောလိုက်ခင်ဗျားတို့ကဖုံးမှာပေါ့ဗျာစီးရခင်ဗျားတို့မဖုံးရင်ယိုးမှာပဲကျွတ်တော့လိုက်ဖုံးခင်ဗျားတို့ဖွင့်ပြီးပိတ်ပြီးတော့လိုက်မဖုံးပေးနိုင်ဘူးပေါ့နော်အဲ့ဒါတမောတွေမှာဒီပြဿနာတွေပဲတက်တယ်ဒါတော်တော်ဆိုးတာနော်အဲ့ဒီကောင်လေးဘာလို့လဲဆိုတော့ dogging ကြတော့ကျွန်တော်တို့ဘာလို့လဲဆိုအဲ့နေရာကိုဟိုပြန်ပြီးတော့ finishing ပြန်လုပ်ယူရတယ်နော် dogging မှာအကုန်လုံး dogging repair လုပ်ရင်အဲ့ဒီကောင်လေးအကုန်လုံးနော် rams ရဲ့ super polishing လို့ခေါ်တယ်နော်အဲ့ဒါလေးပြန်လုပ်ပေးရမလို့ယူတာပဲနော်ယူတာပဲဒါတွေကတော့မကောင်းရင်လဲရမယ်ဟာတွေပေါ့နော်ဒါ head side နော် head side ကောင်နဲ့ rod side ဆိုတာကိုပြောတာနော် head side မှာလည်းသူပါရှိမယ်ဟိုနေ့ရှိတယ်ဗါလဲ o-ring နဲ့ back ring ရှိတယ် rod side မှာလည်းပဲ o-ring နဲ့ back ring ရှိမယ်ဒါဆိုတော်တော်ဆိုးနေပြီညပတ်နေပြီနော်ဒါပေါ်နေတဲ့နေရာမှာ grease တုပ်ပြီးမှဖုံးထားမှာနော်အထက်မှာလည်းပဲစားကုန်တယ်တွေ့လားမသိဘူးနော်ကြီးတွေစားကုန်တယ်ဒါ rod side ဖြစ်သွားပြီနော်ခုန head side ဒါ rod side နှစ်ခုနော်ဒီမှာအဲ့လိုတတ်နော်အဲ့လိုခွဲထားတယ်နော်အဲ့တော့ကျွန်တော်တို့ကဒီကောင်ဖြုတ်တယ်ဆိုရင်အဆုံးဘာလို့ရလဲဆိုတော့ power bank ကိုလုံးဝပိတ်ချလိုက်တယ်ပိတ်ပြီး drain လုပ်မှရမယ် isolation လုပ်လို့ပေါ့အဲ့နာစီ drain လုပ်မှရလုပ်ပြီးရင်များတော့ပြန်တော့ဒါကိုဒီလိုတမ်းမဖြုတ်သေးဘူးရှက်ကလေးနဲ့ဘေးကနေပြီးချိတ်တာပြီးမှအပေါ်ကဒါကိုရင်ဖြုတ်နော်ပင်ကိုရင်ရိုက်ထုတ်တယ်နော်ပင်ရိုက်ထုတ်တဲ့အခါမှာဒါကြီးဝုန်းဆိုကြမလာဘူးနော်ဖမ်းဖို့ပေါ့နော်ကျိုးတွေနဲ့ဖမ်းထားဝုန်းဆိုပြုတ်ကြလာမှာဆိုတော့နော်ဒီပင်ကြီးကိုရိုက်ထုတ်ရတယ်ဒါမျိုးစားအောင်ဒီတာတော်တော်ဆိုးနေတာစီရန်ယူလို့လုပ်တာနော်စီရန်ယူလို့ဒါလောက်ကိုလောက်ရပြဿနာနော်အဲ့တော့ပြီးလဲပြီးရောဒီကောင်ကိုလှည့်ဖြုတ်တယ်နော်ပင်လည်းမရှိတော့ဒီဂန်ကြီးပင်ကြီးပေါ့နော်ဒါကြီးကိုလှည့်ပြီးဖြုတ်လိုက်တယ်ဖြုတ်ပြီးမှပေါ်နတ်ကိုဖြုတ်ပေါ့နော်နတ်ဖြုတ်တဲ့အခါကျတော့သူ့ရဲ့ hook spanner ရှိပါတယ်နော်
hook spanner နဲ့ဖြုတ်တာအကောင်းဆုံးပဲနော်အဲ့ဒါလေးသတိထားရမယ်နော်နက်ဖြုတ်ရင်တော့ဒီနက်ကိုဖြုတ်ရင်လေနော် hook spanner ရှိပါတယ်တော့နက်လည်းဖြုတ်ပြီးတော့ဒါလည်းဖြုတ်ပြီးပြီပေါ့နော်ဒါလည်းဖြုတ်ပြီးပြီနက်လည်းဖြုတ်ပြီးဒီဟာမဖြုတ်လဲဆွဲထုတ်လဲရတယ်နော်အဲ့တော့နက်ဖြုတ်ပြီးပြီဆိုတော့ဒါယူဆွဲထုတ်လို့ရတော့ဒီမှာဆလင်ဒါကြီးကတော့ဒီတိုင်းကြံခဲ့မယ်ဆလင်ဒါကိုတန်ရှင်းလို့ဒါတွေကတော့ကိုယ်မှာဘာမှလို့မရအဆင်ပြေတော့တော့နော်ပြီးတော့မှဒီတော့ကြီးဆွဲထုတ်လာပေါ့နော်ထုတ်ပြီးတော့ကျွန်တော်တို့က O ring ရော backup ring ရောနှစ်ခုစလုံးနဲ့ပြနော်ဒါပဲနော်အဲ့လောက်ဆိုရင်ကျွန်တော်တို့လုတ်တဲ့အလုပ်အဆင်ပြေပါတယ်ဒီတော့ကလောက်ဆိုရင်တော့ okay နဲ့နော် hash cover အကြောင်းအဲ့လောက်ဆိုလုံးမယ်ထပ်ပြီးတော့လည်းဆွေးနွေးစရာရှင်ပြောမင်းသိမနေရမရလေ hash cover တဝက်မှာပဲမရလိုက်တော့ဟုတ်ကဲ့ဟုတ်ဗာမေးခြင်းဟုတ်ကဲ့ဆရာရပြီဗာမေးခြင်းဒါပါပဲမခက်ပါဘူးနော်ခက်ကြီးမပေါ့ဟုတ်ဒီမောမှာဖြစ်တတ်တာလေသူရဲ့ hydraulic coil ရှိရလေကျွတ် deck မှာ drum ဆင်းနေထားတယ်အရင်ပြောနေတာတက်ပါတယ်တရရတို့ဖူတရတို့နော်စကင်းရတို့လောက်ကြည့်တော့အဲ့တာဝင်တော့မရှိဘူးပေါ့ပြဿနာတက်တယ်ဆိုအဲ့ drum လေးကြာတဲ့ခါကျတော့ label တွေပြက်ကြည့်လိုက်စီရတော့အများကြီးပဲဘာစီမန်းမသိတဲ့ပြဿနာတက်တယ်အဲ့ဒါကိုသိတာပါနော်မြင်တဲ့ကြုံတွေတေးဟောင်းနေမှာလေဖွင့်လိုက်တယ်စီရအကောင်းကြီးတွေဘာစီလဲမသိတဲ့ပြဿနာအရင်တက်တာအဲ့ဒါတော့တော်တော်လေးခက်တယ်ဗျာနော်စီတူတဲ့အားတွေတော့မှရှိတော့ကောင်းတော့မတုံးနဲ့တော့ဗျာဘာတက်နိုင်ပါလဲနော်မတုံးနဲ့ရောင်းစားလိုက်တော့ပေါ့နော်ရောင်းစားရင်စားလိုက်တာပဲဟုတ်တယ်လေနော်တော့နေရများတော့စီယာ viscosity မတူတဲ့ကြောင့် temperature တက်လာရင်တော်တော်ကြီးကျဲသွားရင်တကယ်လို့မဲကောတော့မလုပ်တော့ hash cover ဆိုသူပေးတာ viscosity တက်ရှိတယ်တိလာမသိနော် viscosity ရမ်းကျဲတဲ့ကောင်တော့တုံသူကလုံရင်းနဲ့ပူလာတယ်ပူတော့ဒီကောင်ပါလဲဖွင့်လို့ပိတ်လို့မကောင်းတော့အဲ့ဒါလည်းသတိထားတော့ဖွင့်လို့ပိတ်လို့မကောင်းတော့စီမာပြီးထည့်ထားပြီးလို့လည်းဖြစ်နိုင်တယ်ဒါကြောင့်နော်တေးကြအောင်ကျွန်တော်တို့ကဘာလုပ်လဲဆိုတော့ inventory နဲ့တေချာလုပ်ရတယ်နော် deck ပေါ်မှာထားတဲ့ drum series တွေကိုဟောင်းသွားရင်ပြန်ပြီးရေးအစင်မပြေရင်ပေါက်တော့မယ်ဆို drum အစ်တဲ့ကိုပြောင်းထည့်နော်ဒီလုပ်လေးတွေသတိထားရတဲ့လုပ်တွေပါ hash cover မှာလည်းဖြစ်နိုင်တာအဲ့ဒါနော်သူ hydraulic wire နဲ့ဒီပြည့်စီတွေနဲ့တွားပြီး gear wire နဲ့တွားရောတာလည်းဖြစ်နိုင်လို့ဒါလေးပဲတော့ပြန်သွားရင်လေခွင်ကောင်းကောင်းလုံးမလုပ်ဘူးစီမျိုးစားမမှန်ရင်ကောင်းကောင်းလုံးမလုပ်ဘူးနော်ပန်းနေပါရတော့ပြက်ခဲပါတယ် hash cover တော့ grain လောက်တော့မသုံးအောင်တင်မောမှာကဏ္ဍရောက်တာနဲ့တစ်ခါပဲဖွင့်နေတစ်ခါပဲပိတ်တယ်နော် running hour ရမ်းနေတယ်ပြက်ခဲတယ်ဗျကျွန်တော်ကြုံတဲ့ hash cover ရဲ့နော် hydraulic pump ဆို hydraulic motor ပြက်ခဲတယ်နော်တချို့ hash cover ကြီးကျတော့ ram set မသုံးတော့ဘူးတော်တော်လေးကောင်းတယ်တွေ့ဘူးကြပါလား chain ကြိုးကြီးတွေနဲ့လေနော် hydraulic motor နဲ့ပဲ ram ကတော့အရင်ကောင်းတယ်အဲ့ကောင်ကြတော့လေ hydraulic pump ကနေပြီးတော့ hydraulic pressure ကိုအဲ့ motor ကိုတန်းပြီးတာနော် controller တော့ဂျားမှရှိတာပေါ့အဲ့ motor နဲ့ chain ကြိုးကြီးနဲ့ပိတ်လို့ဖွင့်လို့တာအရင်တက်တာ ram ရှင်းပြဿနာတိတ်တက်တာ ram ရဲ့ပေါ်နေတဲ့နေရာလေးအဲ့လိုအမိုက်ဝင်သွားပြီးတော့ scratch ဖြစ်ကုန်တော့ယူတာကျွန်တော်ရဲ့ပြဿနာယူတဲ့ပြဿနာများတယ်ဖွင့်မရပိတ်မရတော်တော်လေးရှားတယ်နော် speed ကြရဲဆို၄ချောင်းဖြစ်မယ်စီမထည့်လည်းဖြစ်နေတယ်နော်၄ချောင်းဖြစ်မယ် speed ကြရဲဆို flow controller ရှိတယ် adjust လုပ်လို့ရတယ်ပိတ်ဖွင့်မရဘူးဆိုရင်၄ချောင်းဖြစ်နိုင်တယ်သူကြတော့ directional controller adjust လုပ်လို့မရဘူးသူကြတော့ကောင်းကောင်းအလုပ်မလုပ်ဘူး smooth မဖြစ်ပိတ်ဖွင့်လို့မရဘူးဖြစ်တတ်တယ်၄ခွင့်မရဘူး smooth မဖြစ်ဆိုမရဘူးနောက်တစ်ခုကခုနပြောတဲ့ safety trips တွေဝင်နေမရဘူး safety trips ကပထမဆုံး low level ဖြစ်မောင်းမရဘူးရပြီနော် temperature 60ကျော်80ကျော်ရင်မောင်းလို့မရဘူး setting လေးပြန်ကြည့်ရမယ်ညာ safety ကပွင့်နေလည်းမောင်းမရဘူးခုန speed လည်းမရတတ်ဘူးနော်ရလားမသိဘူးနောက်တစ်ခုက temperature level ပြီးတော့ filter လုံးဝပိတ်နေလည်းမောင်းမရဘူးအဲ့လေးချက်နဲ့ safety trips တွေထားတယ်နော်ဒါဆိုရင် hash cover တော့ဘောပေါက်ကျွန်တော် pipe ပေါက်တာလေးသတိထားပေါ့ pipe ပေါက်လို့ဖာပြီးလေချူမရတယ်လေချူတာရမ်းလွယ်တယ်သူမှာ grain လို့မဟုတ်ဘူး grain ကျတော့နေရာကြီးအကုန်လုံးလိုက်ချူရတယ်နော်
သူကြတော့ဒီမှာတော့ချူစရာ RAM မှာပဲချူမယ် RAM ဆိုတာအပေါ်နဲ့အောက်မှာ bleeding screw လေးတွေနှစ်ခုရှိတယ်နော် bleed လုပ်တယ်အဲ့တော့သူ့ကို bleed လုပ်ဖို့ဆိုတာလဲဆိုတော့မောင်းထားတဲ့ power pack ကြီးကိုပြေးပြေးလေးပဲ RAM စီကိုအပေါ်တက်အောက်ဆင်းပြေးပြေးလေးကစားတယ် head cover ကြီးအကုန်ဖွင့်မဟုတ်ဘူးနော်နည်းနည်းလေးလုပ်နေမှာအဲ့ air bleed screw ကနေချူချစီရီကုန်ထွက်တဲ့ဒီနော် full flow ဖြစ်တဲ့ဒီချူတာပဲအဲ့စီရီကိုပြန်သုံးတာပဲနော်ဟို filter လေးလုပ်ပြီးပြန်သုံးမှရဒါမှမဟုတ်ဆိုရင်ခဏလေးနဲ့ကုန်သွားမယ်ဒါဆိုရင်ဗာများပြောစရာရှိတဲ့ hash ကလွယ်ပါတယ်နော်အဲ့လိုပဲ hash ကပါပြီးလာတော့မယ်ဆရာ hydraulic jack machinery ပြောပါဦးအတူတူပဲသိမကွာဘူးနော် winless နဲ့ mooring winch တွေလည်းပဲဒီ style ပဲလို့တော့ဒါပေမဲ့နည်းနည်းလေးကွာတာသူတို့မှာပါတဲ့ hydraulic motor လေးတွေက different operation တွေဖြစ်ကုန်တယ်နော်ပို့ပြီးတော့နည်းနည်းလေးအသေးစိတ်သွားတယ်နော်အဲ့ဒါကတော့နောက်ကျုံမှပဲလုပ်ကြတော့ပေါ့နော်ပြန်ပြီးတော့ကျုံမှပဲအခုဆိုရင်တော့တော်တော်လေးစုံပါတယ်အလုပ်သဘောပဲပြောတာလေစာရေးလောက်မဟုတ်ဘူးဆိုတော့ purify လေးသွားလိုက်အောင်နော်အဲ့တော့လုပ်ဘူးတဲ့လူတွေခဏတန်ကြီးခံနားထောင်လိုက်ပေါ့နော်အဲ့တော့မလုပ်ဘူးတဲ့လူတွေပဲရင်မှုသွားမယ်ကျွန်တော်စီမလာတက်တဲ့ science class အောင်ရတဲ့လူတွေသူတို့က DP ship တွေပဲနော်တချို့က purify မပါဘူး boiler မပါတဲ့ science class အောင်သွားကြတယ်သူတို့နော်အဲ့လိုတွေနော်မမြင်ဘူးလည်းပဲအဆင်ပြေအောင်သင်ပေးလိုက်တယ်အဲ့တော့သူတို့ဖြေနိုင်တဲ့ order တွေမှာပဲဒီမှာလည်းအဲ့လိုပဲနော်ကျိုးတွေလည်းဒီ offshore ဘာလို့လာရရှိမယ် purify လေးတော့အဆင်ပြေအောင်နော်ပြောပေးလိုက်တာဒါလေးပါနော်ခဏလေးလွတ်မလားခဏနားလိုက်နော်7 minute နားလိုက်နော်7 minute နားပြီးတော့ပြန်ဆက်အောင်ဘယ်နော်တောက်ကြနေမရှိတော့ဘူးနော်ဒီဘက်မှာ4ရက်ပဲသွားမယ် Monday Tuesday Wednesday Friday Tuesday Wednesday 4ရက် Thursday ပေါ့နော် Monday Tuesday Wednesday Thursday 4ရက်တောက်ကြနေနားမယ်နော်အများကြီးပါပဲအခုပြီးတယ်ရောနေပြီတနေ့ဒီဘက်9ရက်သွားရင်အများကြီးပြီးတယ်နော်အများကြီးပြီးတော့လည်းပြင်းစရာဖြစ်သွားဘူးနော်ခဏလေးနား
ကြရင်ကောင်းဘူးနော် recording ပြန်ပေးရမယ်နော်ကိုကျော်တက်လို့လားလို့နော်လူလုံးလဲရကျော်သူပြန်လို့ဘယ်နဲ့တူရကျော်သူပြန်ဝင်လာတော့ recording လူလုံးလဲ တက်ဖေဝင်တက်ဖေဝင်တက်ဖေ လူ ဝင် လဲလူလုံးလဲ တက်ဖေဝင်စီ မကြောက် တက်ဖေဝင်စီတက်ဖေ ကိုတက်ပြီဝင် ဟုတ်ကဲ့ ဘာလို့တိုးနေလဲအတန်နေနဲ့